င်္ဂါပါခင်ဗျာ Chess Maru Channel ရာနေပြီးတော့ကြိုဆိုပါတယ်ဒီနေ့မှာတော့ Anderson Morphy 1858 Chess Match ရဲ့ Game 7ကို review လုပ်သွားပါမယ် Game 7မှာတော့ဖြူဘက်က Morphy ကစားပြီးတော့နောက်ဘက်က Anderson ကစားပါတယ်ပွဲရဲစကြည့်မယ်ဆိုရင် E4 D5 ဒီပွဲမှာလည်း Anderson က Scandinavian Defense ကိုရွေးထားပါတယ်ဒီနေရာမှာ Lee Chess မှာChess Master လိုဝင်တဲ့ notes ကိုရေးရပါတယ်။လိုရေးရလဲဆိုလို့ရှင်အခုလိုမျိုး Anderson က e4 e5 opening မဟုတ်ဘဲနဲ့လိုမျိုး d5 တက်လိုက်တဲ့ Scandinavian defender ဆိုလို့ရှင် open game ကိုတုံ့ပြန်တဲ့တခြား opening တွေဖြစ်တဲ့ e6 စတတ်တာတွေဒါမှမဟုတ် c5 စတတ်တာတွေအခုခေတ်မှာတော့ French defense တို့ Sicilian defense တို့စတဲ့ opening တွေထက်အခု d5 open နဲ့ကနည်းနည်းနိုင်တယ်လို့ယူဆကြပါတယ်ဒီ open နဲ့ကတိတ်မကြသေးခင်ကတော့နာမည်ကြီးခဲ့ပြီးတော့မာမင်ဂမ် meeting မှာ Mr. Jordan ကိုရိုင်းကစားခဲ့ပူပါတယ်အဲ့ခေတ်ကအကြောင်းလေးခဏထားပြီးတော့ပွဲရဲစက်ကြည့်ပါမယ် e takes d5 queen takes d5 ခုလိုမျိုးပွန်းကို queen နဲ့ပြန်စားလိုက်တာဒုတိယရွှေ့လမ်းမှာမြင်းခုန်တက်ပြီးတော့ပွန်းကိုပြန်စားတဲ့line ဝက်ထပ်စားလို့ရှင်နည်းနည်းပိုအသုံးများပါတယ်ပွဲရဲစက်ကြည့်များဆိုရင် knight c3 queen ကိုတိုက်ထားတယ် queen a5 d4 e5 ဒီညမှာကွန်ပျူတာကတော့ e5 တက်လိုက်တာကို inaccuracy သဘောမျိုးပြပါတယ်ပိုကောင်းတဲ့ရွှေ့ခွက်နေနဲ့ c6 တက်တာမျိုးကပိုကောင်းတယ်လို့ပြောပါတယ်ဥမာ bishop d2 knight d6 a3queen b6 knight f3 bishop f5 bishop c4 knight bd7 queen e2 စရဲကစားခွက်တွေရွှေ့လို့ရှင် position အ equal ဖြစ်နေမယ်လို့ဆိုပါတယ်အခုရွှေ့ပြသွားတာကတော့ဒီ Scandinavian defense နဲ့ဂျုံတဲ့အခါကစားတဲ့အခါတွေ့ရလေရှိရဲ့ပုံမှန် move order တွေပါပဲပွဲပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာ Anderson e5 တက်လိုက်ပါတယ်အဲ့ဒီအခါd takes e5 queen takes e5 check bishop e2 bishop b4 လောစဲနောက်ဘက်ကနေပြီးတော့ဖြူမြင်းကိုအုပ်ွက်ယူပြီးကင်းကိုထောက်ထားပါတယ်အဲ့ခါ knight f3 ဒီ morphy ရဲ့ knight f3 ရွှေ့ခွက်ကအရန်ထူးဆန်းမှုကောင်းပါတယ်ရန်စိတ်ဝင်စားမှုကောင်းတဲ့ move တစ်ခုလို့လည်းပြောလို့ရပါတယ်ပုံမှန်ဆိုလို့ရှိရင်ဒီနေရာမှာ bishop ရယ် queen ရယ်နှစ်ကောင်နဲ့မြင်းကိုတိုက်ထားရတဲ့အတွက်ကြောင့်မလို့ bishop နဲ့ပြန်ကာမျိုးလောက်ကြပါတယ်။နောက်ထပ်ရကြလို့ရှိရင်မြင်းခုန်တက်မယ်ပြီးလို့ရှိရင်ကာဆင်းလုံမယ်ရိုးရှင်းကစားကြပါတယ်။ဒါပေမဲ့ဒီနေရာမှာ knight f3 ဆိုပြီးရွှေ့ထားပါတယ်။ morphy ရဲ့ရွေးချက်ကတော့သူ့မြင်းကိုစားချင်စားပုံတလုံး sacrifice လုပ်ပြီးတော့ကစားမယ်။ development ကိုမြန်ပြီးအောင်လုပ်ပြီးကစားမယ်ဆိုတော့ရွေးချက်နဲ့ရွှေ့လိုက်တာပါ။အဲ့ဒီခါ bishop takes c3 b takes c3 queen c3 check bishop d2 လောစဲ queen ကိုပြန်တိုက်ထားတယ် queen c5 rook b1 အဖြူကခုနကငင်းတဲ့ bishop နဲ့လဲပြီးတော့ပွန်းလုံးပေးလိုက်ရတယ်ဒါပေမဲ့အဲ့ဒီပွန်းလုံးပေးလိုက်ရတာလကားမဖြစ်သွားပါဘူးဒါကြီးပြန်ရလိုက်တယ်ဆိုလို့ရှင်သူ့ရဲ့ minor piece တွေအကုန်လုံး develop လုပ်ပြီးသားဖြစ်သွားတယ်ကထားလည်း open file ကိုရွာသွားတယ်။နောက်ကလဲမှာရင် castle လုပ်ပြီးတော့ development ကိုပြီးအောင်လုပ်လို့ရပါတယ်။အများကြီးတာဝါပါတယ်။နောက်ဘက်ကိုပြန်ကြည့်ရင်ကျတော့ဒီနေရာမှာအနောက်ကခွင်းတကောင်ပဲ develop လုပ်သွားပါသေးရဲ့။ဂျန်တဲ့ကောင်တွေအကုန်လုံးကသူ့ရဲ့ first run မှာပဲရှိနေသေးတာတွေ့ရပါတယ်။ဝယ်ရဲစက်ကြည့်မယ်ဆိုရင် knight c6 castle king side knight f6 bishop f4 morphy သူ့ရဲ့ bishop ကိုဒုတိယတစ်ချိန်ရွှေ့ပါတယ်။ c7 မှာရှိရဲ့ပွန်းကိုစားမယ်ဆိုပြီးချိန်ထားပါတယ်။ဒီနေရာမှာကွန်ပျူတာကတော့ rook b5 ဆိုပြီးတက်တာပိုကောင်းတယ်လို့ပြောပါတယ်။တကယ်လို့များ queen d7 ရှောင်းနေရင် rook e1 ဆိုပြီးတော့ queen နဲ့ king နဲ့နှစ်ကောင်ရှိနေတဲ့နေရာမှာနောက်ထပ်မှာ discover attack တွေ discover check တွေလုပ်မယ်ဆိုပြီးတော့ရထားကို e5 မှာနေရာယူမယ်။castle လောက်ခဲ့ရင် bishop c3 ရွှေ့မယ်အဲ့လိုမျိုးကစားတာဖြူအတွက်နည်းနည်းပိုတာမယ်ဆိုပြီးပြောပါတယ်။ဘာလို့လဲဆိုလို့ရှိရင်
B5 machine ရဲ့ yatha ကလည်း fit drown နေရာ ယူ ရတယ်။ yan active ဖြစ် နေရယ်။ E5 က yatha ကလည်း open file ကို ရ ရတယ်။ queen ကလည်း open file ကို ရ ရတယ်။ သူ့ရဲ့ minor piece တွေဖြစ်တဲ့ bishop တွေကလည်း yan active ဖြစ် နေရယ်။ အားကြောင့်မလို့အတားရမယ်ဆိုပြီးပြောပါတယ်။ဘွဲပြန်ကြည့်လိုက်မယ်ဆိုရင်တော့ဒီနေရာမှာ bishop f4 ဆိုပြီးရွှေ့ပါတယ်။ castle side တကယ်လို့အနာဆန်က castle side မလုပ်ဘဲနဲ့သူ့ရဲ့စီးပွန်းကိုအတင်းပြန်ကောင်းမယ်ဆိုလို့ရှိရင်မကောင်းပါဘူး။ဘာလို့လဲဆိုတော့ခင်းရ center ကြီးမှာသူ့ရဲ့ Scandinavian defense ကစားပြီးတော့ center open ဖြစ်နေတဲ့ position ကြီးမှာအနက်ကင်းကကာစလင်းလုပ်ဖို့အတွက်နောက်ကျနေခဲ့မယ်ဆိုလို့ရှိရင်သူ့အတွက်နောက်ပိုင်းလက်ရင်းမှာတော်နိုင်ဝါနိုင်ပါတယ်။အားကြောင့်မလို့ဒီနေရာမှာစီပွန်းကိုပြန်မကာတော့ဘဲနဲ့ကာစလင်းလုပ်ပါတယ်။အဲ့ခါ Bishop Dc7 Loss ရဲ့အကောင်ကတော့ပြန်ညီသွားပါပြီ။ Knight d4 Bishop ကိုစားမယ်ဆိုပြီးချိန်ထားတယ်။ Queen takes d4 Queen takes c7 အခုလို Minor piece တွေပြန်လည်လဲလိုက်ခြင်းအဖြစ်ခြံနေတဲ့အကောင်တွေကအကုန်တူတူပါပဲဖြူအောင်နှက်ကောလိုက်စွဲဘစ်ရှော့တွေခြံခဲ့နောက်ပြီးတော့ငင်းတကောင်စီခြံခဲ့ပါတယ်ခြံတဲ့အကောင်အရေးတွယ်ခြင်းအားလည်းတူတူပါပဲစက်ကြည့်မယ်ဆိုရင်ဘစ်ရှော့ d3 ဘစ်ရှော့ g4 လောစဲနှက်ကငင်းကိုစားပြီးတော့ဖြူရဲ့ bone structure ကိုဖျက်ဖို့လုပ်ထားပါတယ် knight g5 မော်ဖီယာစားမခံမဲနဲ့ငင်းကိုရှောင်ထားပါတယ်နောက်ပြီးတော့A7 အကွက်ကိုပါ Bishop ရဲ့မြင်းရဲ့နှစ်ကောင်နဲ့ pressure ပေးရပါတယ်။အဲ့ခါ Rook F D8 Queen B4 Loss ရဲ့ B7 ပုံကိုထပ်တိုက်ထားတယ်။ Bishop C8 ဒီနေရာမှာအနောက်ဘက်ကမှားရွှေ့မိပါတယ်။ Bishop C8 ရွှေ့လိုက်တာကတော့ဒီ B ပုံကိုပြန်ကာကျင်းလို့ရွှေ့လိုက်တာပါ။ဒါပေမဲ့အဲ့လိုရွှေ့လိုက်တဲ့အခါကျတော့သူ့ရဲ့ထုတ်ပြီးသား Bishop ကိုပြန်သွင်းလိုက်လို့ဖြစ်သွားပါတယ်။နောက်ချက်အနေနဲ့အကြောင်းသူ့ရဲ့ connector ဖြစ်နေပြီးသားဆက်နေပြီးသားဖြစ်နေတဲ့ယထာနှလုံးကိုပြန်ပြီးတော့အဆက်အသွယ်ဖြတ်လိုက်လို့ဖြစ်သွားပါတယ်။ဒီနေရာမှာပိုကောင်းတဲ့ရွှေကွက်ကတော့ h6 ဆိုပြီးတော့ဂွန်ဒါပြပါတယ်။ဥပမာ knight d4 knight d7 queen takes b7 queen takes b7 rook takes b7 knight d5 f3 bishop e6 knight c3စာပြင်ကစားမယ်ဆိုလို့ရှင် position က equal ဖြစ်နေမယ်လို့ပြောပါတယ်။ဒီနေရာမှာဖြူကပွန်းတစ်ကောင်တာနေပေမဲ့လည်းသူ့ရဲ့ပွန်းကအနက်ရဲ့ယထာရင်းနဲ့ pressure ပေးလို့ရတဲ့ semi open file mode ကိုရောက်နေပါတယ်။နောက်ချက်အနေနဲ့ညာကြတော့ဖြူရဲ့ a2 မှာရှိနေတဲ့ပွန်းကလည်း weak ဖြစ်နေပါတယ်။အားကြောင့်မလို့အခု position က equal ဖြစ်နေမယ်လို့ပြောပါတယ်။ဝယ်ရပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာအနက်က bishop c8 ဆိုပြီးရွှေ့လိုက်ပါတယ်။ဒီနေရာလောက်မှာပွန်းကိုပျှောက်နဲ့မကဘဲနဲ့ဒီစစ်တိုင်ရောဘာဖြစ်သွားမလဲအဲ့လိုကစားရင်လည်းမကောင်းဘူးလို့ပြောပါတယ်အဲ့ခါကျရင် Knight takes a7 ဆိုပြီးတော့စားပါလိမ့်မယ် g4 မှာရှိရဲ့ bishop ကိုကာဝယ်ထားရဲ့မြင်းကိုရင်းညစ်လဲမလားဆိုပြီးမေးထားတယ် removing the defender that is ပါပဲအဲ့ခါ Knight takes a7 ဆိုပြီးမြင်းနဲ့စားရင် queen takes g4 ဆိုပြီးတော့ပြန်စားမယ်အဲ့လိုနေရာဖြင့်ဖြူက open position မှာ bishop ရတာအဲ့တော့ကြောင့်မလို့နည်းနည်းပိုတာတယ်ဆိုပြီးပြောပါတယ်။ဘွဲပြန်သွားကြည့်မယ်ဆိုရင်တော့ဒီနေရာမှာ bishop c8 ဆိုပြီးတော့ပွန်းကို bishop နဲ့ပြန်ကာရပါတယ်။အဲ့ဒီခါ rook f e1 ဖြူကချက်ချင်းပဲ open file ကိုသူ့ရထားနဲ့ကောက်နေရာယူလိုက်တယ်။ a5 queen ကိုတိုက်ထားတယ်။ queen e7ဒီ queen e7 ရွှေ့ကွက်လေးက draw ကောင်းပါတယ်။ဘာလို့လဲဆိုရှင် queen ချင်းလဲခဲ့မယ်ဆိုရှင်အဖြူကသူ့ရထားကို7 round ကိုပို့ပြီးသားဖြစ်သွားပါလိမ့်မယ်။ဒီနေရာမှာနောက်ထပ်ကောင်းတဲ့ရွှေ့ကွက်တစ်ခုကတော့ queen c4 ဆိုပြီးရွှေ့တာပါ။ဥပမာ queen take c4 bishop take c4 ဆိုပြီးစားခဲ့မယ်ဆိုလို့ရှင်ဒီ f7 အကွက်ကိုတိုက်ပြီးသားဖြစ်သွားမယ်။နောက်လည်းကြရင်သူ့ရထားကို queen ရေးရနဲ့7 round ကိုပို့လို့ရမယ်။အဲ့ဒီရဖြစ်ตายามเลยပြောပါတယ်ဘွဲပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာ queen e7 ဆိုပြီးရွှေ့ပါတယ် queen takes e7 rook takes e7 အခုဆိုရင် f7 ပုံးကိုယထာရဲ့မြင်းရဲ့နှစ်ကောင်းနဲ့တိုက်ထားတယ်
95ဒီနေရာမှာအနက်ကမှားရွှေ့မိပါတယ်ဒီနေရာမှာအနက်အတွက်အကောင်းဆုံးရွှေ့ခွာကတော့ဘူတာ root default ဆိုပြီးတော့ပြပါတယ်တကယ်လို့ဒါ root default ရွှေ့ခဲ့မယ်ဆိုရင် position က equal နေပါပဲဖြစ်နေတော့ပါဘာဖြစ်လို့လဲဆိုရင်ဖြူရထား7 RAM မှာရှိနေပေမဲ့8 RAM ကိုလာလို့မရဘူးငင်းနဲ့ထောက်ထားတယ်ဒီ F7 ပုံကိုလည်းတွားဆလို့မရပါဘူး။ဥပမာ Rotate F7 ဆိုပြီးတွားဆခဲ့မယ်ဆိုရင် A စနဲ့မြင်းကိုတက်မအောင်ပါလိမ့်မယ်။ကဲနဲ့ရထားကိုချိန်ထားတယ်။ပုံနဲ့မြင်းကိုတိုက်ထားတယ်။ Lighter 3တွားပြီးတော့ရထားကိုချိန်မယ်ဆိုလို့ရှိရင် Rotate D3 Rotate Access စာပြင်းကစားမျိုးလေးဖြစ်နိုင်ပါတယ်။ Position က equal ပဲဖြစ်ပါပါ။ကဲလို့အနောက်က root default ရွှေ့လိုက်တာကို lightes a7 ဆိုပြီးတော့သွားစားလို့ရှင်လဲအနက်တာပါလိမ့်မယ်အဲ့ခါကြလို့ရှင် 95 ဆိုပြီးတော့ရွှေ့မယ်အခုလက်မျိုးမှာ 95 ရွှေ့တာမျိုးကတော့ကောင်းပါတယ်ယထာ7 run အားဒီဖယ်ပြေးရအောင်ပါပါညင်းဟာ c7 နဲ့ e7 အကွက်ရဲ့ကိုထောက်ထားပြီးတော့ bishop ကဂျားရဲအကွက်ကိုချိန်ထားရတဲ့အတွက်ကြောင့်မလို့ပါကြထားဖယ်ဝါနဲ့သူ့ရဲ့မြင်းကအစားခံရမှာပါတကယ်လို့နောက်က root default ဆိုရဲရွှေ့ခွက်ကရှာတွေးခဲ့မယ်ဆိုလို့ရှိရင်ကွန်ပျူတာကတော့ root b1 bishop d7 knight f7 rook e8 rook takes e8 check bishop takes e8 knight g5 စာပြင်ဆက်ပြီးတော့ကစားရမျိုးကြီးဖြစ်ပြီး position က equal ဖြစ်နေတော့မယ်လို့ဆိုပါတယ်တကယ်လို့ root default မရွှေ့ဘဲနဲ့ဒီညမှာ rook fake ကာလို့ရှင်လည်းမကောင်းပါဘူးအဲ့ခါကျရင် bishop c4 တက်ပြီးတော့ f7 ပုံကိုအကောင်နေအများကြီးနဲ့ pressure ပေးတာခံရပါလိမ့်မယ်ဥပမာ a6 တက်လို့ရှင် knight f7 ဆိုပြီးတော့ပုံတစ်လုံးလကားစားရမယ်အဲ့ခါကျလို့ရှင်ဖြူကအများကြီးတာဝနိုင်ပါတယ်ဘယ်ရပြန်ကြည့်မယ်ဆိုရင်တော့ဒီညမှာအနက်က95ဆိုပြီးတော့ရွှေ့လိုက်ပါတယ်ရုပ်တရားကြည့်လိုက်လို့ရှင်တော့ဖြူရထားက7 run ကနေဖယ်ပေးရအောင်မယ်ဆိုပြီးတော့ထင်ရပါတယ်ဘာလို့လဲဆိုရင်သူ့ကို e7 ရယ် c7 အကွက်ရယ်မှာနေရာချလို့မရအောင်မြင်းနဲ့ထောက်ထားတယ်ဘီရှော့ကကြတော့ဒီ7အကွက်ကိုထိန်းထားတယ်အဲ့လိုကြောင့်မလို့7 run ကနေနေရာဖယ်ပေးရအောင်မလားဆိုပြီးတော့တွေးစရာရှိပါတယ်ဒါမှမဟုတ်ဒီနေရာမှာဖြူကဘီရှော့ a7 checkin between move တကူကိုသုံးပါပါတယ်။အရင်ကောက်ချက်လိုက်ပါတယ်။တကယ်လို့ဒီနေရာမှာ rotates fader စားခဲ့မယ်ဆိုရင်အနက်အများကြီးတာဝပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုး exit တက်ထောက်မယ်ဆိုလို့ရှင်မြင်းဖယ်ပေးရမယ်။မြင်းဖယ်ပြီးရင်ယထာကိုစားမယ်။တကယ်လို့ယထာပြန်ပြေးလို့ရှင်မြင်းကိုစားမယ်ဆိုပြီးချိန်လိုက်။အဲ့ဒီတော့ကြောင့်မလို့ minor piece တစ်လုံးအနက်ဘက်ကရပြီးတော့တာဝနိုင်ပါတယ်။အားကြောင့်မလို့ဒီနေရာမှာ bishop takes a7 check အခုလို in between move တကူတုံးလိုက်တဲ့အခါကျတော့ knight h8 ဒီနေရာမှာအနက်က h8 ကိုရွှေ့တာတခြားရွေးစရာမရှိတော့ပါတကယ်လို့ f8 ကိုရွှေ့ခဲ့မှန်းဆိုရင် rook f7 check knight h8 rook e1 check ပြီးလို့ရှင်အနက်ဘက်က bishop ရဲ့မြင်းရဲ့ယထာကိုလာကာပြီးတာနဲ့နောက်နှလဲမှာ check လေးဖြစ်ပါလိမ့်မယ် made in 2 ပါအားကြောင့်မလို့ဒီနေရာမှာရွေးစရာမရှိဘဲနဲ့ knight h8 ဆိုပြီးတော့ချောင်းထဲကိုပြေးကပ်အားပါတယ်စက်ကြည့်မယ်ဆိုရင် rook takes f7 ဒီနားလောက်ကိုကြည့်မယ်ဆိုလို့ရှင်ခုနက7 run မှာချောင်းပိတ်ဝါကြီးကိုထင်ရရထားချောင်းမပိတ်ဘဲနဲ့ပုံးတစ်ကောင်တောင်ကောက်စားလိုက်ပါသေးတယ် loss ရဲ့ဖြူအားပုံးနှစ်ကောင်တာဝါပါပြီစက်ကြည့်မယ်ဆိုရင်တော့knight c3 ဒီညမှာအနက်ကယထာရဲ့ပွန်းရဲ့နှစ်ကောင်ကိုချိန်ထားရယ် rook e1 ဖြူရထားက first round ကနေဖယ်ပြီးတော့ပေါ်တက်တာမျိုးတော့လုံးလို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့ဒီ knight ယထားနဲ့ background checkmate လာလို့တာခံရနိုင်တဲ့အတွက်ကြောင့်မလို့ပါ။အဲဒါကြောင့်မလို့ rook e1 ဆိုပြီးတော့ရွှေ့ပါရယ်။အဲ့ဒီခါ knight takes a2 နှစ်ကင်းကခုလိုမျိုးဖြူကောင်လေးတက်လေဝိုင်းနေတဲ့အချိန်မှာ
ခုလိုမျိုးငင်းတဲ့ပွန်းကိုသွားစားလိုက်တာတိတ်တော့မကောင်းပါဘူး။ဒီနေရာမှာ broker for ဆိုပြီးရွှေ့ပါတယ်။ UI check ကတော့ share ပါတယ်။နောက်ထပ်ကြလို့ရှင်ယထာကို H4 ကိုရွှေ့မယ်။ Bishop နဲ့ဖွင့်ချက်လုပ်ချင်းလုပ်မယ်။ဒါမို့အခုယထာကဖယ်သွားတဲ့နေရာမှာ F7 အကွာလွတ်သွားတယ်။အဲ့ဒီကွက်ကိုငင်းတဲ့ခုံဝင်ပြီးတော့ခွာချက်လုပ်ချင်းလုပ်မယ်။စားရဲ့ UI check တွေနဲ့ရွှေ့တာပါ။အဲ့ဒီခါ rook aces ဒီနေရာမှာ rook a6 မရှိပဲတခြားအောက်ဘာကြီးရွှေ့လို့ရအောင်မလဲ။နံပါတ်ကနေပြီးတော့ g6 တက်လို့ရမျိုးရှိမယ်။ဒါပေမဲ့တိတ်မထူပါဘူး။အဲ့ဒီခါကျရင် bishop takes g6 စားမယ်။အကောင်ကြီးကရမ်းကွာသွားပါလိမ့်မယ်။ဝဲထဲမှာတော့ rook a6 ရွှေ့ရပါတယ်။အဲ့ဒီခါကျတော့ morphia ဒီနားလောက်မှာရွှေ့လဲတလဲရွှေ့လိုက်ပါတယ်။အဲ့ရွှေ့လဲပြီးမှာတော့နံပါတ်ကရှုံးဝေးသွားပါတယ်။Bishop D3 Bishop D3 ရွှေ့လိုက်တာရိုးရှင်းလေးနဲ့ threat တွေအများကြီးကိုချိန်ချောက်ထားပါ Bishop နဲ့ယထာကိုတိုက်ထားတယ်မြင်းနဲ့ A7 အကွက်ကနေခွာချက်လုပ်မယ်ဆိုပြီးချိန်ချောက်ထားတယ်ယထာနဲ့ H4 ကနေလာချက်လို့ရမယ်တကယ်လို့ King ကဒီဘက်ကိုပြေးလာခဲ့လို့ရှင် Bishop နဲ့ King ရဲ့နှာရဲ့နှကောင်ကိုခွာချက်လုပ်မယ်အဲ့ဒီအဖြစ် threat တွေအများကြီးချိန်ချောက်ထားတဲ့အတွက်ကြောင့်မလို့ဒီနေရာလေးမှာပဲနံပါတ်ကရှုံးပေးသွားပါတယ်။ဘူဒါကတော့ဒီနေရာမှာနတ်အတွက်အကောင်းဆုံးရွှေ့ခွက်အနေနဲ့ဒီရှော့ပီးစေဆိုပြီးရောပြပါပါတယ်။အဲ့လိုရွှေ့လို့ရှိရင်တော့ပွဲကိုနည်းနည်းကြောင်ဆွဲဆန့်လို့ရမယ်ဆိုပြီးပြောပါတယ်။ဒါပေမဲ့အကောင်ရေထွက်ကရမ်းကွာသွားတဲ့အတွက်ကြောင့်မလို့ရှုံးတာတော့ရှုံးပါတယ်။ယူနိုက်တာကတော့နိုင်ပါတယ်။ဥပမာ Shot days aces B days aces night days eases စားပြီးတော့ကောင်ရည်ထွက်တွေရမ်းကွာပြီးတော့ဖြူနိုင်သွားပါလိမ့်မယ်အားကြောင့်မလို့ဖြူက bishop d3 ရွှေ့လိုက်တယ်ဆိုရင်ပဲနတ်ကရှုံးပေးပြီးတော့ morphy နိုင်သွားပါတယ် morphy နဲ့ anderson တို့ရဲ့ 1858 chess match game 7 review season လေးကိုတော့ဒီမှာပဲရက်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ